FEMA and the UWSA after about FENCC, appoint one day, two guy, he's a winner, part of it, attention to the Chandra Luba. A good to knowing that, Kobe, Kalali Paye, a long time, 19 months, Kobe, the Dowshaw Kanye, the job, the no acquisi in a Chancellor Graditema, two show movie guy, Mahindala Taikaba. A good little Kobe, he got that of Mobabe. It got him a Kango, Taisai, who the food. นครหินทับไปเอยังชะงาတော့เอ่ออခုဒီလာထင်းမှာကျွန်တော်ကတော့အုံနိုင်ငံမှာဒီလာမှုစောပွဲကာလာလေးဖိုက်ရေနောက်တစ်ခုကဒီဘက်မှာဟင်းရေအထူးလေးအထူးနာအဲဒီ Ya by my lama hini shema de young red ma de wabi ma would know in Kagi. New site, new set by Lunedigo, Gonsongi, Tawan Pita, Timba, and Gonsong Kanaya go, a new set that may play out Tawan Pita. Young Ludiza, young Gonsong Pediza, my lama Raula Gaba. In my lama Raula Via Shema, you would have my lama here, the Oxford, my lama Tawan Hinson Dina. ဒီဆိုရယ်တနည်းအားဖြင့်ဒီဘက်မှာဟင်းရင်ချင်းမှုအရာလာပြီးဒီကာဝပုဒ်တွေဖိုက်အပြောင်းဒီလိုဒီလူငယ်မျိုးဆက်မျိုးဆက်တိတ်ကိုဟိုဒီပွေထုတ်တာပွေလေးဖိုက်ခဲ့ပါအဲရရန်ပွေပြီးရှင်မှာဒီလိုဒါတွေပန်းဆောင်ကိုပြန်လာခဲ့အရန်ပန်းဆောင်ကိုပြန်လာရရှင်မှာကျွန်တော်တို့တော့ရအောင်စုတင်တဲ့တူပါလာခဲ့ပါဝင်ကြံကြံနေပြီးရဲ့ FPSCC ဒီနေ့ကအခုဝင်ပြီးတွေးဆောင်မှုရဲ့ခဏဦးအစားလိုဖိုက်လိုရပါ။အရန်ပိုင်နိုဖိုက်တဲ့နေတဲ့ပိုင်နေတဲ့မှာအဲဝါမိုင်လာ SSPV ကိုစိုက်ကုန်ပြီးတက်ကနေပြီးတော့မှတွေးဆောင်ဖို့အတွက်ခေါ်ပါ။အရန်ပိုင်အရှင်မှာဒီရအပွေတီးစာပန်းစမ်းမှန်ဒီလေအဲဒီဥစားတွေအရန်နေပြီးတော့လောက်ဖို့အပြုတွေးဆောင်ပြီးလောက်ခဲ့ပါ။ ဒီတခါလဲဟိ ကောင်းဆောင်ဥဆောင်နေရေကောင်းဆောင်ဒီဂရီတီမှာရန်ရန်နေရေစိတ်ကြည့်မှုဒီအများကြီးနှိမ့်ပါအဲဒီကျွန်တော်တို့ဒီအခွေစည်းတီကိုလည်းတော့အခွေနဲ့တခွေဂရီတီမှာရောဒီပုံပြီးကြအရင်ကတည်းကပူပေါင်းဆောင်ရဲမှုကိစ္စတည်းရေအခုလဲဟိမမာပြီးထဲမှာဖိုက်တဲ့နေရေကိစ္စတည်းရေဒီလိုတခါဟိုနဲ့ပူပေါင်းဆောင်ဆောင်ရဲလို့ရတဲ့ကိစ္စတည်းကိုဆဲလို့လုံဆောင်လို့ဖို့အတွက်အဲကျွန်တော်တို့ဒီနေနဲ့ကူးစက
ɗan ruru taiki mu na a fiye ne yadda